အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့ concat ကိုအသုံးပြုပြီးတော့မှစကားလုံးတွေကိုဆက်ပြီးရေးသွားပါမယ်ဒါလေးတွေကတော့ report မှာ auto key insight တွေရေးတာတချို့အချက်လက်တွေကိုအလိုလျောက်ဖော်ပြနေတာမျိုးတွေမှာသုံးလို့ရပါတယ်အခုနမူနာဖော်ပြထားတဲ့ table လေးမှာဆိုလို့ရှိရင်မြို့နယ်39ခုရှိပါတယ် report ထဲမှာတော့ကျွန်တော်တို့လုပ်ငန်းဖော်ဆောင်နေတဲ့မြို့နယ်တွေကိုဖော်ပြတဲ့ပုံစံမျိုးလေးနဲ့နမူနာရေးသွားပါမယ်ဒါလေးကိုရေးဖို့အတွက်ညီမျှခြင်း CONCAT concat ကိုခေါ်လိုက်ပါမယ်သူ့ရဲ့ formula ကတော့စာသားတွေကိုတစ်ခုနဲ့တစ်ခုဆက်ပြီးရေးသွားတာဖြစ်ပါတယ်ကျွန်တော်တို့မျိုးနယ်တွေကိုဆက်ပြီးရေးခြင်းတော့မျိုးနယ်တွေကို click နှိပ်လိုက်ပါမယ်ဒါဆိုအရင်ဆုံးသူ့ရဲ့ results ကိုကျွန်တော်တို့ green ပိတ်ပြီးတော့မှကြည့်လိုက်ပါမယ်ဒီမှာဆိုရင်တော့ကျွန်တော်တို့လိုချင်တဲ့မျိုးနယ်တွေကိုတစ်ခုပြီးတစ်ခုဆက်ပြီးတော့မှစာတစ်ကြောင်းလေးအနေနဲ့သူကဖော်ပြပေးသွားတာဖြစ်ပါတယ်ဒါလေးကအရန်သုံးတဲ့ပါတယ်ဒါပေမဲ့ကျွန်တော်တို့လိုချင်တာကမျိုးနယ်တစ်ခုပြီးလို့ရှိရင် comma ကုတ်မယ် space ချမယ်နောက်တဲ့မျိုးနယ်တစ်ခုကိုရေးပါမယ်ဒါဆိုရင်တော့ဒီ formula လေးကိုကျွန်တော်အနည်းငယ်ပြင်လိုက်ပါမယ်formula ရဲ့နောက်ဆုံးမှာ click နှိပ်လိုက်ပါမယ်ပြီးတော့မှ and နဲ့ဆက်ပြီးတော့ double quote ဖွင့်လိုက်ပါမယ်ကျွန်တော်တို့လိုချင်တဲ့ comma ရဲ့ space ရဲ့ကိုထည့်ပြီးတဲ့အခါမှာ double quote ကိုပြန်ပိတ်လိုက်ပါမယ် and နဲ့ခောက်ပြီးတော့မှ results ကိုကြည့်လိုက်ပါမယ်ဒီ results ကိုကြည့်လိုက်လို့ရှိရင်တော့ဟင်းသတာ comma space ပြီးတဲ့အခါမှာလက်ပုတ်တာမအူပင်မြောင်းမြပသိန်းစသည်အဖြစ်ကျွန်တော်တို့လိုချင်တဲ့ပုံစံအတိုင်းကိုမှပုတ်ဖြတ်ပုတ်ရက်လေးနဲ့ရသွားတာဖြစ်ပါတယ်ဒါဆိုရင်တော့ report တွေကိုစာကြောင်းတစ်ကြောင်းအနေနဲ့ထည့်မယ်ဆိုရင်ကျွန်တော်တို့ကတစ်ခုချင်းကိုတိုင်ပင်ရိုက်နေမယ်အစားဒီ formula လေးကိုသုံးလိုက်လို့ရတယ်ပြီးတော့မှကျွန်တော်တို့ report ထဲမှာပြည့်စာသားလေးရေးဖို့ဆိုရင်စာသားလေးလည်းကျွန်တော်တို့ထပ်ထည့်ကြည့်လိုက်ပါမယ် formula လေးကို edit သွားလုပ်လိုက်မယ်အခြေဆုံးကနေကျွန်တော်တို့လိုချင်တဲ့စာသားတချို့ကိုအရင်ထည့်ကြည့်လိုက်မယ်စာသားလေးတွေထည့်ဖို့အတွက်ကို double quote ဖွင့်လိုက်မယ်ပြီးရင်အဲ့ဒီ double quote ထဲမှာစာသားတွေထည့်မယ်ဆိုတော့ double quote ကိုကျွန်တော်ပြန်ပိတ်လိုက်မယ်ပြီးလို့ရှိရင် and ကိုသုံးပြီးတော့မှဆက်လိုက်လို့ရပါတယ်double quote ထဲမှာဆိုရင်ကျွန်တော်တို့လုပ်ငန်းဆောင်ရွက်နေသောမြို့နယ်များမှာ dash and space ကိုကျွန်တော်ထည့်လိုက်ပါတယ်ပြီးတဲ့အခါမှာ and နဲ့ခောက်ပြီးတော့မှ results ကိုကြည့်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့လိုချင်တဲ့ပုံစံလေးကိုပြည့်နဲ့နီးနီးဆက်ဆက်ရလာပြီဖြစ်ပါတယ်နောက်ဆုံးမှာတော့ကျွန်တော်တို့အဆုံးသက်လေးတစ်ခုထည့်လိုက်ပါမယ်ပထမထည့်တဲ့နီးနားလေးတိုင်းပါပဲအဆုံးသက်ကိုလည်းကျွန်တော်တို့က and နဲ့ဆက်လိုက်မယ်ပြီးရင် double quote ဖွင့်လိုက်မယ် double quote ပြန်ပိတ်လိုက်ပါမယ်ဒီ double quote ထဲမှာကျွန်တော်တို့လိုချင်တဲ့စာသားကိုထည့်လို့ရပါတယ် space ထည့်လိုက်မယ်တို့ဖြစ်ကြပါသည်လိုအပ်တဲ့စာသားလေးတွေထည့်ပြီးပြီဆိုတော့ and ခောက်လိုက်ပါမယ် results ကိုကြည့်လိုက်တဲ့အခါမှာကျွန်တော်တို့လိုချင်တဲ့စာသားလေးတွေအတိုင်းပြည့်ကိုရနေပါပြီကျွန်တော်ရဲ့ report တွေကိုထုတ်ပြီးတဲ့အခါမှာကျွမ်းကျင်သူတွေက report တွေကိုအသေးစိတ်ဖတ်ပြီးတော့မှ key insight တွေရေးရတာ action item တွေရေးရတာလည်းရှိပါတယ်ဒါကအရင်ရေးကြည့်ပါတယ်ဒါပေမဲ့တချို့ minor case မျိုးလေးတွေတချို့ remark လေးတွေတချို့ note လေးတွေကတော့အလိုလျောက်ရေးထားလို့ရတယ်ဆိုရင်ကျွန်တော်တို့ကတစ်ဖက်မှာ key insight တွေဖတ်ဖို့အတွက် review တွေလုပ်ဖို့အတွက်အချိန်ပို့ပြီးလို့ရပြီးတော့မှအကျိုးရှိသွားတာကိုရရှိမှာဖြစ်ပါတယ်ဒီနည်းလမ်းလေးကအသုံးတည့်တယ်ကိုယ့်ရဲ့အချိန်တွေကို save ဖြစ်တယ်ဆိုလို့ရှိရင် like and share လုပ်ပြီးတော့မှတငယ်ချင်းတွေကိုဝေမျှပေးလိုက်ပါအောင်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ